လုံးမဲမင်္ဂလာပါဒီလီဗီတာ channel လေးကနေကြိုဆိုလိုက်ပါတယ်ဒီနေ့တင်ဆက်ပေးမှာကတော့ကြောက်ကဲ့အတွဲစေးသမျိုးဖြစ်တဲ့အုံးစိရည်နဲ့ကြောက်ဖြုံယူဖန်ခွက်ထဲကိုအုံးစိရည်ကိုထည့်ပြီးလို့ရှိရင်ကြောက်ဖြုံယူတတော့ကိုထည့်စိန်နာလိုက်ပါတနာရီကျော်လောက်စိန်နာပြီးရင်တော့ရပါပြီအရေးကိုလည်းတော့အဖက်ကိုလည်းစားနိုင်ပါတယ်အဲ့ဒါဟာကြောက်ကဲ့အတွဲသာရစေးသမျိုးပါပဲကြောက်ကတ်ကိုအမြဲကောင်းစေခြင်းတပတ်တစ်ခါလောက်တောက်သုံးပေးပါကြောက်ကတ်မကောင်းမှုဆိုရင်လဲစိတ်မပြတ်ပါနဲ့အခုပြောပြတယ်ကြောက်ကတ်အတွက်ထာရစီကိုတပတ်၃ကြိမ်စားသုံးပေးနိုင်ပါတယ်ကြောက်ကတ်ဟာအသက်40ကျော်ပြီဆိုရင်ပိုဟောင်းသွားရတာပါပဲကြောက်ကတ်အလုံးလုံးမှုဟာအသက်40ပြည့်ရနှစ်ကစပြီးအနှစ်ကိုတိရကိုင်းတော့ကြာစေနိုင်ပါတယ်ဒါကြောင့်အသက်ကြီးလာတာနဲ့အများကျောက်ကလည်းအားနဲ့လာပါတယ်ကျောက်ကကိုတေချာထိန်းသိမ်းဆောက်ရှောက်တဲ့ရင်တော့အကောင်းတိုင်းရှိနေပြီလုံဆောင်ချက်တွေကိုအကြဆင်းနိုင်ပါဘူးကျောက်ပြုံဒီကိုကဘာပေါ်မှာအကောင်းဆုံးအရေးဖြစ်တဲ့အုံစိရေထဲမှာထည့်ပြီးတော့စိမ့်လိုက်မယ်ဆိုရင်တော့ကျောက်ကအတွေ့အကောင်းဆုံးစေးတဲ့မျိုးပါပဲယခုမှတော့ကျောက်ကနဲ့ပတ်သက်တဲ့ယောဂတွေအများကြီးဖြစ်နေကြပါတယ်ကျောက်ကရောင်ခြင်းကျောက်ကကြောက်တဲ့ခြင်းကျောက်ကအားနေခြင်းလုံဆောင်ကြကြဆင်းခြင်းစီအမြုပ်များခြင်းစီအစိတ်များခြင်းကြောက်ကပ်ပျက်စီးခြင်းကြောက်ကပ်ကိစ္စစတဲ့ဖြစ်အမျိုးမျိုးဖြစ်နေကြပါတယ်ကြောက်ကပ်ယောဂဖြစ်နေတဲ့လူတွေကိုကြည့်လိုက်ရင်မိန်းကလေးတွေထဲယောက်ျားလေးတွေကပိုအဖြစ်များတာကိုတွေ့ရတတ်ပါတယ်ယောက်ျားလေးတွေစီမကောင်းရင်ကြောက်ကပ်ယောဂဖြစ်လွယ်ပါတယ်အသက်ကြီးရဲ့အထင်ကြောက်ကပ်ကောင်းတဲ့လူတွေကိုကြည့်လိုက်ရင်သူတို့ဟာအစာအသောက်ကိုတင်းယုံလောက်ပဲစားသုံးကြတဲ့လူတွေဖြစ်တဲ့ဆိုတာကိုတွေ့ရပါလိမ့်မယ်။ကြောက်ကတ်ဟာစားသမျှအစာအသောက်တွေကပါတယ်။အညီအကျေးအစိတ်အတော့တွေကိုတတ်ဆင်ပေးပြီးစီးလန်းချောင်းကနေထုတ်ပေးရတဲ့အင်္ဂါသမျိုးပဲဖြစ်ပါတယ်။တင်းယုံလာစားရင်တော့ကြောက်ကတ်ကအလုံးနဲ့နဲ့ပဲလုပ်ရလို့မပြေမနေပဲကြာရှည်ခံပါလိမ့်မယ်။အစားများရင်တော့ကြောက်ကတ်ကပြေပြေမနေအလုံးလုပ်ရလို့ကြာရှည်မခံနိုင်ပါဘူး။အဲ့ဒါကအရေးကြီးဆုံးအချက်ပါပဲ။ဒါတွေအပြင်အခြားသောဆောင်ရံရှောင်ရံတွေလည်းရှိပါသေးတယ်။ဘာတွေလဲဆိုရင်ထုံးတက်များတဲ့ရေတွေကိုရှောင်ခြင်း၊အက်ဆစ်တက်များတဲ့အစာအသောက်ကိုလျှော့စားခြင်း၊အသီးအရွက်မစားတဲ့အကျင့်ကိုပြုပြင်ခြင်း၊အနေရောင်အသားကိုသင့်ယုံနာစားခြင်း၊အသားထည်အဆီကနေရတဲ့ကယ်လိုရီကိုပိုရယူခြင်း၊ဝမ်းမချုပ်အောင်လေ့ကျင့်ခြင်း၊ချွတ်ထွက်အောင်ပြုလုပ်ပေးခြင်း၊သွားနှက်ကရင်းကိုအမြဲတက်ရှင်အောင်နေခြင်းကိုယ်လဲလှူရှာမှုများစေခြင်းညဆက်နိုင်အိယာဝင်ခြင်းအရက်တေစာမူးရေစေဝါရှောက်ရှားခြင်းအနားယူပေးခြင်းအစာကိုကျင့်ညက်အောင်ဝါစားခြင်းဓာတ်ရုပ်စေဝါများကိုလိုအပ်မှတောက်ခြင်းကိုယ်ရံဆက်လက်သုံးဆွဲမှုများစေခြင်းဆိုရီယန်ပါရော့အစာများလျှော့စားခြင်းလေတိုးစာများလျှော့စားခြင်းမနက်စောစောကိုပြည့်စုံစွာစားတောက်ခြင်းရေတောက်မနှဲစေခြင်းမြေယောက်ကြီးခံမေးခြင်းတို့တွေပဲဖြစ်ပါတယ်လိုဆောင်ရံရှောင်ရံလေးတွေကိုတည်ထားပြီးကြောက်ကတ်အတွေ့ထာရစီကိုပုံမှန်စားသုံးပေးသွားမယ်ဆိုရင်တော့ကြောက်ကတ်အတွေ့စိတ်ပူစရာမရှိတော့နိုင်တော့ပါဘူးကြောက်ကတ်ဈေးနေရတဲ့သူတွေလည်းအခုပြောပြတဲ့ဈေးနီးလေးကိုစားသုံးပေးနိုင်ပါတယ်ကြောက်ကတ်အတွေ့ဈေးကိုပဲအချိန်မှစားရမလဲဆိုရင်အသင့်တော်ဆုံးအချိန်ဖြစ်တယ်ကြောက်ကတ်အစိတ်ထောက်ချိန်ဖြစ်တယ်နေ့လယ်2နာရီမှာတောက်သုံးပေးလို့ရပါတယ်ပြီးရင်တော့ရေကိုများများတောက်ပေးပါကြောက်ကဲ့ရဲ့အနေနဲ့တွေ့အားလုံးကစီလန်းကြောက်ကနေထွက်သွားပါလိမ့်မယ်ညနေ9နာရီကနေ9နာရီအထိမှာစီရင်ကအစိတ်ထောက်ချင်ဖြစ်တဲ့အတွက်အဲ့ဒီအချိန်တွေမှာစီကောင်းကောင်းသွားပေးဖို့လိုအပ်ပါတယ်ကြောက်ကဲ့ယောဂါတွေဖြစ်လာရင်အရန်ကိုစိတ်ညစ်စရာကောင်းပါတယ်ပတ်စံတွေအများကြီးကုန်ပြီလူဖြစ်လဲရှုံးပါတယ်ဒါကြောင့်မိမိကြောက်ကဲ့ကိုတဘာဝနီးနဲ့ဆောက်ရှောက်ဖို့အတွက်နီလန်းကောင်းလေးတွေကိုဝေမျှပေးလိုက်ပါတယ်ဒီနေ့တော့ဒီလောက်ပါပဲ။ကျမရင်းနဲ့ပတ်သက်တဲ့အဟုတုရအကြောင်းအရာတွေကိုဆက်လက်တင်ဆက်ပေးမှာဖြစ်လို့ channel လေးကို subscribe လုပ်သားပေးပါဦးနော်။ video အစ်တတွေတွင်နိုင်သိဖို့အတွက်လည်းဒီနားက notification bell လေးကိုနှိပ်သွားပေးပါဦးနော်။အားလုံးကိုကျေးဇူးတင်ပါတယ်ရှင်။